အားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ channel လေးကနေပြန်လည်ကြိုဆိုလိုက်ပါရစေ။အခုတစ်ခါမှတင်ဆက်ပေးသွားမယ့်သတင်းကတော့မြဝတီမြို့အမှန်နှစ်တံတားမှာတိုက်ပွဲပြင်းထန်နေတဲ့သတင်းပဲဖြစ်ပါရစေ။ကရင်ပြည်နယ်မြဝတီမြို့နယ်အမှန်နှစ်တံတားအောက်မှာပုန်းခိုနေတဲ့စစ်ကောင်စီတပ်သားတွေကို KNL နဲ့ပူးပေါင်းအဖွဲ့က drone နဲ့ပုံကျဲတိုက်ခတ်ခဲ့ပြီးနောက်ပိုင်းမှာဧပြီလ20ရက်နေ့ဒီကနေ့မနက်အထိတိုက်ပွဲဖြစ်ပွားနေတယ်လို့မြဝတီမြို့ခန့်တွေကပြောပါရစေရှင်။အဲ့ဒီနေရာမှာရှိနေတဲ့စစ်ကောင်စီတပ်သားတွေလည်းထိုင်းနယ်ဆက်တောင်ရင်မြစ်ကမ်းတစ်လျှောက်ကိုထွက်ပြေးသွားကြတယ်လို့ဆိုပါရယ်။ဧပြီလ19ရက်နေ့ညပိုင်းကလေးကအဲ့ဒီနေရာကိုကရင်မျိုးသားလူမျိုးရေးတပ်မတော် KNL နဲ့ပြည်သူ့ကာကွယ်ရေးတပ် PDF ပူးပေါင်းတပ်ဖွဲ့တွေက drone နဲ့ပုံကျဲပြီးတော့အထူးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပါရယ်။အဲ့ဒီတံတားအောက်မှာခလာယာ295တရင်ကစစ်ကောင်စီတပ်ဖွဲ့ဝင်150နီးပါးရှိပြီးဒီနေ့မနက်10နာရီထိတိုက်ပွဲတွေပြင်းထန်နေတယ်လို့အမည်မဖော်လိုတဲ့မြောက်ဒီမျိုးခန့်တူကအခုလိုပြောပါရယ်။အခုမနက်9နာရီကလေးကလက်နက်ကြီးတန်တွေပို့ကျဲလာတာပေါ့ဒီမနက်10နာရီလောက်ထိကိုတိုက်ပွဲကပြင်းထန်နေတော့မှပဲအမှန်နဲ့တရားမှာတော့စစ်ကောင်စီတပ်သားတွေမရှိတော့ဘူးအကုန်ထိုင်းနေဆက်ဖက်တောင်ရင်မြစ်တကြောကိုထွက်ပြေးသွားကြပြီလို့ဆိုပါတယ်အမတ်နဲ့တရားအနီနာကအမတ်စတိတ်ဂိတ်အမတ်စနစ်ဂိတ်နဲ့အမတ်ဆက်သုံးဂိတ်တို့မှာဆိုရင်လည်းနေရဆွန့်ခွာထွက်ပြေးလာကြတဲ့ဒေသခံထောင်ထဲချီရှိနေတာဖြစ်ပြီးတော့ထိုင်းနိုင်ငံဘက်ကိုကူးဖို့စောင့်နေကြတယ်လို့သိရပါသေးတယ်စစ်ကောင်စီတပ်ဖက်ကနေပြီးတော့လက်နက်ကြီးနဲ့လေကြောင်းကနေပြန်လည်တိုက်ခိုက်နေတယ်လို့မြို့ခန့်တွေကပြောပါရစေ။အခုထိုးစစ်စစ်တိုက်ခိုက်မှုနဲ့ပတ်သက်လို့အသေးစိတ်သိရဖို့အတွက်ကေမျိုးသားစီယုံ KNU ဘဟုကတာဝန်ရှိတဲ့သူတွေကိုကျမတို့အနေနဲ့ဆက်သွယ်မေးမြန်းနေဆဲဖြစ်ပြီးအခုချိန်ထိတော့ဆက်သွယ်လို့မရသေးပါဘူးရှင်။ထိုင်းမြန်မာနယ်စပ်အနီးတိုက်ပွဲပြင်းထန်နေတာကြောင့်ထိုင်းနယ်ဖက်ချန်နယ်စပ်တလျှောက်မှာဆိုရင်လေလုံခြုံရေးအင်အားတိုးချဲ့ပြီးတော့စီအသင့်ပြင်ဆင်ထားတာကိုတွေ့နေရတယ်လို့ဒေသခံတွေကပြောပြကြပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတစုံတရာထုတ်ပြန်တာမျိုးမရှိသေးသလိုစစ်ကောင်စီရဲ့ကရင်ပြည်နယ်ပြောရေးဆိုခွင့်ရှိသူစီးပွားရေးဝန်ကြီးဦးစောခင်မောင်မြင့်ကိုကျမတို့ကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေဆိုတာမျိုးတော့မရှိသေးပါဘူးရှင်အဲ့တော့ KBC ဥက္ကဋ္ဌဟောင်းဒေါက်တာကလန်ဆမ်ဆွန်အားငိန်ချင်းလှုပ်ဆောင်တဲ့နေရာမှာပူပေါင်းဆွေးနွေးရန်ခေါ်ထားခြင်းဖြစ်ပြီးပြန်လည်ဖမ်းဆီးခြင်းမဟုတ်ဘူးလို့နာဆတ်ကပြောရေးဆိုခွင့်ရှိသူပြောကြားလိုက်တဲ့ဆွေးနွေးတဲ့တင်ပေးဖြစ်ပါတယ်။ KBC ဥက္ကဋ္ဌဟောင်းဒေါက်တာကလန်ဆမ်ဆွန်အားငိန်ချင်းလှုပ်ဆောင်တဲ့နေရာမှာပူပေါင်းရန်ဆွေးနွေးရန်အတွက်ခေါ်ထားခြင်းဖြစ်ပြီးပြန်လည်ဖမ်းဆီးခြင်းမဟုတ်ကြောင်းနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီတင်ထုတ်ပြန်ရေးအဖွဲ့ကောင်ဆောင်ဗိုလ်ချုပ်စော်မင်းထွန်းကပြောကြားခဲ့တာဖြစ်ပါတယ်ရှင်။မြကျင်းနာကျင်းထောင်မှာထောင်တန်းကြခံနေရတဲ့ကချင်နေချင်းခရီးရအဖွဲ့ချုပ်ဥက္ကဋ္ဌဟောင်းလက်ရှိကချင်မျိုးသားတိုင်းမင်ခံအဖွဲ့ဥက္ကဋ္ဌဒေါက်တာကလမ်ဆမ်ဆွန်ကဧပြီလ19ရက်နေ့မှာပြည်တယ်လူငင်းခွဲချမ်းသာခွင့်နဲ့ပြန်လည်လွတ်မြောက်လာပြီးတဲ့နောက်အဲ့ဒီနေ့ညပိုင်း၌ပင်လုံခြုံရေးတပ်ဖွဲ့ဝင်များကပြန်လည်ခေါ်ဆောင်သွားမှုနဲ့ပတ်သက်ပြီးကျမတို့ထံကိုဗိုလ်ချုပ်စော်မင်းထွန်းကအထက်ပါအတိုင်းဖြေကြားခဲ့တာပဲဖြစ်ပါတယ်သွား KBC မှာငင်းချင်းရေးကျိုးဆောင်လဲလုပ်တဲ့သူဖြစ်တဲ့ငင်းချင်းနဲ့ပတ်သက်ပြီးဆက်လက်ဆွေးနွေးနိုင်အောင်သူတို့စီကလည်းအခြေအနေမေးမြန်းနိုင်အောင်ခေါ်ထားတာဖြစ်ပါတယ်ဖမ်းတာမဟုတ်ပါဘူးငင်းချင်းလှုပ်ဆောင်တဲ့နေရာမှာပူပေါင်းဆွေးနွေးဖို့ပါလို့ဗိုလ်ချုပ်စော်မင်းထွန်းကပြောကြားခဲ့တာပါထို့သောဒေါက်တာကလန်ဆန်ဆွန်ခေါ်ဆောင်သွားရမှာ၎င်းရဲ့ဇနီးနဲ့ကချင်ငင်းချင်းရဲ့ချိုးဆောင်ဖွဲ့ PCG မှအဖွဲ့ဝင်ဦးလမိုင်းခွန်ကြာတို့ကိုလည်းခေါ်ဆောင်သွားကြောင်းအဆိုပါဖြစ်စဉ်အားသိရှိသူတူကပြောပြခဲ့တာပါဒေါက်တာကလန်ဆန်ဆွန်အားမြကျိနာကျင်းထောင်ဒုတိယရုံးက2023ခုနှစ်ဧပြီလ9ရက်နေ့မှာမတရားအသင်းဆက်သွယ်မှုဥပဒေပုံမှ71ဖြင့်ထောင်ဒဏ်2နှစ်နိုင်ငံတော်ကြီးညိုပြည့်စုံမှုပုံမှ55ကကြီးဖြင့်ထောင်ဒဏ်2နှစ်အကြံဖတ်မှုတိုက်ဖြည့်ရေးဥပဒေပုံမှ52ကကြီးဖြင့်ထောင်ဒဏ်3နှစ်စစပန်းထောင်တန်း6နှစ်ချမှတ်ခဲ့တာပဲဖြစ်ပါတယ်။ဒေါက်တာကလန်ဆဆွန်ကမန္တလေးတရားဥပဒေစိတ်မှာ2022ခုနှစ်ဒီဇင်ဘာလ5ရက်နေ့မနက်ပိုင်းမှာဖမ်းဆီးထိန်းသိမ်းခံခဲ့ရတာဖြစ်ပြီးဒီဇင်ဘာလ28ရက်နေ့မှာဆိုရင်တော့မြကျိနာကျင်းထောင်သို့ပို့ဆောင်ခံခဲ့ရတာပဲဖြစ်ပါတယ်။တိတ်ခါတော်ရဆရာတော်ဖြစ်သူဒေါက်တာကလန်ဆဆွန်ကကချင်နေချင်းဖွဲ့ခရီးရန်ဖွဲ့ချုပ် KBC မှာအတွင်မှုဖြစ်ရှင်နဲ့ဥက္ကဋ္ဌဖြစ်လေးနဲ့တာဝန်ထမ်းဆောင်ပြီးတဲ့နောက်လဲရှိချိန်မှာဆိုရင်တော့ကချင်နေချင်းခရီးရန်ဖွဲ့ချုပ်ရဲ့အကြံပေးပုဂ္ဂိုလ်ဖြစ်ဆောင်ရွက်နေတဲ့သူဖြစ်ပါတယ်။ဒါ့အပြင်ကချင်မျိုးသားတိုင်းမင်ခံအဖွဲ့ WMR မှာလက်ရှိဥက္ကဋ္ဌဖြစ်ဆောင်ရွက်နေသူလည်းဖြစ်ပါသေးတယ်ရှင်။အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ channel လေးကနေပြန်လည်ကြိုဆိုလိုက်ပါရယ်အခုတစ်ခါမှတင်ဆက်ပေးသွားမယ့်သတင်းကတော့မြန်မာနိုင်ငံအတွက်စာနာမှုအကူအညီတွေပို့ပြီးပေးနိုင်အောင်ထိုင်းဘက်ကကြိုးစားနေတယ်ဆိုတဲ့သတင်းပဲဖြစ်ပါရယ်လက်နက်ကိုင်ပဋိပက္ခတွေပြင်းထန်နေတဲ့မြန်မာနိုင်ငံအတွက်လူသားချင်းစာနာမှုအကူအညီတွေပို့ပြီးတိုးချဲ့ပေးနိုင်အောင်ထိုင်းအစိုးရကကြိုးစားနေတဲ့အကြောင်းထိုင်းနိုင်ငံချိုင်းဝင်ကြီးဌာနအကြီးအကဲရာရှိနီခရွန်ဒက်
ပလန်ခွန်ကဒီနေ့သတင်းထောက်တွေကိုပြောဆိုသွားပါတယ်။ဒီလိုကူညီပေးနိုင်ဖို့နိုင်ငံတကာကူညီပေးရေးဖွဲ့စည်းရည်နဲ့တိုင်ပင်နေတယ်လို့လည်းဒီကနေ့သတင်းစာရှင်းလင်းပွဲမှာပြောတာပါ။အလားတူထိုင်းဝန်ကြီးချုပ်ဖြစ်တဲ့ဆရတာတာဗီစင်ကလည်းဟိုတူနေတော့ကနယူးဇီလန်ဝန်ကြီးချုပ်နဲ့တွေ့ဆုံတဲ့အချိန်မှာမြန်မာနိုင်ငံအတွက်လွယ်ထက်ကူညီတွေပေးနိုင်အောင်ထိုင်းဆိုရဘက်ကကြိုးစားနေတဲ့အကြောင်းအခုလိုပြောခဲ့ပါသေးတယ်။မြန်မာဖက်ချန်းကမတည်ငြိမ်မှုတွေကြောင့်ထိုင်းနိုင်ငံဖက်ထွက်ပြေးလာတဲ့သူတွေလွယ်ထက်လူသားချင်းစာနာမှုအကူအညီတွေပေးနိုင်အောင်ထိုင်းကအသင့်ပြင်ဆင်ထားပါတယ်။ထိုင်းဘက်ကတော့ဖြစ်လာနိုင်ခြေအလုံးအတွက်ကြိုတင်ပြင်ဆင်ထားတယ်လို့ထိုင်းဝန်ကြီးချုပ်ဆရတာတာဗီစင်ကနယူးဇီလန်ဝန်ကြီးချုပ်ခရစ်စတိုဖာလက်ဆန်နဲ့ဘန်ကောက်မြို့မှာတွေ့ဆုံပြီးကျင်းပတဲ့ပူးတွဲသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့တာပါ။ထိုင်းနိုင်ငံတစ်ဖက်ချင်းမြန်မာဘက်ကအမျိုးတီမျိုးမှာပဋိပက္ခတွေပြင်းထန်နေတဲ့အပေါ်ထိုင်းဆိုရကအနီးကပ်ဆောင်ကြည့်နေကြတဲ့အကြောင်းနဲ့မြန်မာရှင်နဲ့ပတ်သက်လို့အာဆီယံဘုံသဘောတူညီချက်၅ရက်နဲ့အညီငြိမ်ငြိမ်းချမ်းချမ်းဖြေရှားနိုင်အောင်ပဋိပက္ခမှာပါဝင်နေသူအားလုံးတွေ့ဆုံဆွေးနွေးကြဖို့အတွက်နိုင်ငံတကာတိုင်ဝမ်တစ်ခုလုံးကတိုက်တွန်းပြောဆိုဖို့အရေးကြီးတဲ့အချိန်ဖြစ်တယ်လို့လည်းထိုင်းဝန်ကြီးချုပ်ကပြောဆိုခဲ့ပါသေးတယ်။ထိုင်းဆိုရကပြီးခဲ့တဲ့မက်ရှလာနောက်ဆုံးပတ်တုန်းကပဲမြန်မာနိုင်ငံတွင်းကထွက်ပြေးလာတဲ့ဒုက္ခသည်2000အထက်လူသားချင်းစာနာမှုအကူအညီတွေကိုမဲဆောင်နေမြောက်ဒီအမတ်နဲ့ချက်ကြီးတရားကနေချက်ချင်းဒီအသင်းတွေကနေတဆင့်ပေးပို့ခဲ့တာပါလူခွင့်ရေးအဖွဲ့ရဲ့ကြားမှာတော့ထိုင်းနိုင်ငံရဲ့လူသားချင်းစာနာမှုအကူအညီပေးရေးအစာပြိုးစီစဉ်တဲ့ပတ်သက်လို့အငင်းပွားမှုတွေရှိနေကြတာဖြစ်ပေမဲ့ထိုင်းဆိုရဘက်ကတော့အကူအညီပေးရေးစီစဉ်တွေတိုးချဲ့သွားမယ်လို့ပြောနေတာပါထိုင်းရဲ့အကူအညီတွေဟာစစ်ကောင်စီကိုတရားဝင်မှုပေးဖို့အတွက်လမ်းခင်းပေးတာမျိုးမဖြစ်သင့်ပေထိုင်းသားအဖွဲ့တွေနဲ့အကူအညီပေးရေးအဖွဲ့တွေနဲ့အတူလက်တွဲဆောင်ရွက်ဖို့အတွက်လူခွင့်ရေးအဖွဲ့တွေကတောင်းဆိုနေကြတာပဲဖြစ်ပါရဲ့ရှင်တောက်ကြနေအာယမတိုက်ခင်အီရန်နိုင်ငံထဲကအစ္စရေးကလေကြောင်းတိုက်ခိုက်မှာကိုမတိုက်ခိုက်ခင်ကလေးမှာပဲအမေရိကန်ဆိုရကသိရှိကြောင်းသတင်းတွေထွက်နေရတဲ့ပတ်သက်လို့အမေရိကန်နိုင်ငံချိုင်းဝန်ကြီးဌာနဝန်ကြီးအန်တိုနီဘလင်ကန်ကအတည်ပြုဖို့ညင်ဆိုခဲ့တယ်လို့ဒီတိုက်ခိုက်မှုနဲ့ပတ်သက်ပြီးအမေရိကန်ပါဝင်ပတ်သက်မှုမရှိကြောင်းလည်းပြောကြားခဲ့ပါတယ်အီတလီနိုင်ငံကာပရီမှာကျင်းပခဲ့တဲ့ G7 ဆက်မှုထိပ်သီး9နိုင်ငံရဲ့နိုင်ငံချိုင်းဝန်ကြီးများအစည်းအဝေးပွဲကိုတက်ရောက်နေတဲ့ဝန်ကြီးဘလင်ကန်ကအစ္စရေးရဲ့ထိုးစစ်ဆင်မှုတွေမှာအမေရိကန်ကပါဝင်ပတ်သက်မှုမရှိဘူးလို့ပြောကြားခဲ့တယ်လို့ G7 ဖွဲ့ရင်းအနေနဲ့ဒေသရင်းစစ်မှတ်ကျေပြလာမှာကိုရှောင်ရှားနိုင်ဖို့အတွက်အာရုံစိုက်ပြီးတော့ဆောင်ရွက်နေကြောင်းလည်းပြောကြားခဲ့တာဖြစ်ပါတယ်G7 စည်းဝေးကိုလက်ခံကျင်းပတဲ့အီတလီနိုင်ငံချိုင်းဝန်ကြီးအန်တိုနီယိုတဂျနီကတော့အစ္စရေးကတိုက်ခိုက်ခါနီးမှာအခုလိုတိုက်ခိုက်မယ်ဆိုတဲ့သတင်းရကြောင်းအမေရိကန်က G7 နိုင်ငံချိုင်းဝန်ကြီးတွေကိုပြောကြားခဲ့တယ်လို့ဆိုပါတယ်။အီရန်ကအစ္စရေးကိုတိုက်ခိုက်ခဲ့တာအတွက်အီရန်ကိုအရေးယူတန်းခတ်မှုတွေအသစ်တွေချမှတ်မှာကိုဝန်ကြီးဘလင်ကန်နဲ့တခြားသော G7 နိုင်ငံချိုင်းဝန်ကြီးတွေကအကြေညာခဲ့တာဖြစ်ပြီးအခြေအနေတင်းမာမှုတွေကိုရှော့ချဖို့အတွက်တိုက်တွန်းခဲ့တာပါ။ဒီတိုက်တွန်းချက်ကိုအီရန်ဘက်ကအခုချိန်မှာလက်ခံတဲ့အနေအထားတွေ့ရပါတယ်။ဧပြီလ13ရက်နေ့တုန်းကအီရန်ကယာနေချီရဲ့ drone နဲ့ missile တုံးကြီးတွေနဲ့အစ္စရေးကိုပစ်ခတ်ခဲ့တာအတွက်အစ္စရေးဘက်ကလက်တုံးပြန်တဲ့သဘောနဲ့အခုလိုလေကြောင်းတိုက်ခိုက်တာကိုတွေ့ရပါတယ်။အီရန်ရဲ့ဒီတိုက်ခိုက်မှုမှာအများစုကအမေရိကန်ပြင်ဂျော်ဒန်နဲ့ Saudi Arabia အပါအဝင်ဒေသရင်းမဟာမိတ်တွေကဂျောင်းဝင်ခုခံတိုက်ဖြတ်ပြီးခဲ့တာကြောင့်အသေးဆုံးမှုမရှိခဲ့သလိုပျက်စီးမှုလည်းအနည်းငယ်ရှိခဲ့တာပါ။အခုမနက်တော့ဂျာမန်နေမှာအစ္စရေးရဲ့အီရန်ပေါ်မှာတိုက်ခိုက်မှုမှာလည်းထိခိုက်သေးဆုံးမှုသတင်းကိုတော့အမကြားသိရသေးပါအောင်ရှင်။အီရန်ရဲ့တိုက်ခိုက်မှုနောက်ပိုင်းမှာအမေရိကန်သမ္မတဂျိုးဘိုင်ဒန်ကအစ္စရေးကိုလက်တုံ့မပြန်ဖို့တိုက်တွန်းခဲ့တာဖြစ်ပြီး G7 ကစုပေါင်းတုံ့ပြန်တာအပါအဝင်အမေရိကန်ဟာမဟာမိတ်တွေနဲ့အတူပူးပေါင်းဆောင်ရွက်မှာဖြစ်ကြောင်းပြောကြားလိုက်တာဖြစ်ပါတယ်။ဒီလိုပူးပေါင်းဆောင်ရွက်မှုထဲမှာအီရန်ကိုတန်ခတ်မှုအသစ်ချမှတ်တာနဲ့အရှေ့လေပိုင်းဒေသဒေါ်လာကျိုးတင်3ပေးချက်တွေအပြင်လေကြောင်းနဲ့မစ်ဆိုင်းတုံးကကွေးစနစ်တွေမြင့်တင်ဖို့ပါပါဝင်ကြောင်းအမျိုးသားလွန်ခြုံရေးအကြံပေးဖြစ်တဲ့ Jay Sullivan ကပြောဆိုထားခဲ့တာပဲဖြစ်ပါတယ်ရှင်။